again ကျွန်တော်အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်တူထုတ်လိုက်ပါတယ်ဆိုတော့ဒီနေ့ဆက်ပြီး Anime ကတော့ Solo Leveling ရဲ့ Episode 1မှာဖြစ်ပါတယ်ဇလိုင်းရဲ့အဆမှာတော့လွန်ခဲ့တဲ့3နှစ်ကစစ်သည်မော်တွေလည်းတိုက်ပွဲဖြစ်ပေါ်တဲ့နေရာတစ်ခုကိုစောင့်ကြည့်နေကြကတော့အုတ်ထဲမှာတော့လူတယောက်ရဲ့အနောက်ကိုအနီးရောင်မွန်စတာတွေကလိုက်နေခဲ့တယ်အဖွဲ့သားတွေနဲ့ပြန်ပေါင်းပြီးလိုတိုက်ခိုက်ဖို့ပြင်ဆင်လိုက်ကြပြီး Monster တွေကခုံအုပ်တိုက်ခိုက်လို့ကလိုက်ရကကျန်တဲ့လူတွေကလည်းမိမချင်းနဲ့ပြန်နေတိုက်ခိုက်ကြတယ်မွန်စတာတွေကအင်အားများတာကြောင့်တတ်ခံနေရကအဲ့ချိန်မှာပဲလူတယောက်ရောက်လာပြီးကူတိုက်ပေးလို့လွမြောက်သွားပြီးစောက်ထက်ကမက်ချစ်တွေနဲ့ဒဏ်ရာတွေကိုကုသပေးလိုက်တယ်မွန်စတာတွေကအလစ်ဝင်တိုက်တာကြောင့်မက်ချစ်နဲ့ကာပေးလိုက်ပြီးထက်ရောက်လာတဲ့ဘဲကြီးလည်းမွန်စတာတွေကိုရှယ်ဖြုတ်နေကနှစ်ယောက်ပေါင်းပြီးရှယ်ချွေးလိုက်ကြတယ်အဲ့ချိန်မှာပဲအဖျော်မွန်စတာကြီးတစ်ကောင်ထက်ရောက်လာလို့တိုက်ပွဲပေါင်းစုံနဲ့ရှယ်ဖြုတ်လိုက်တာလစ်သွားပြီးထောက်လာတဲ့အကောင်တွေကိုပါရှက်တိလိုက်ကြတယ်မြို့ထဲမှာလည်းတက်ခိုက်ဖို့ပြင်ဆင်နေကြကခေါင်းဆောင်ဖြစ်တဲ့ချွဲကမိမချင်းနဲ့ကင်ပေးလိုက်လို့လစ်ကုန်ကြပြီးအခြားလူတွေလည်းတန်တဲ့အကောင်တွေနဲ့တက်ခိုက်ကြတယ်လွန်ခဲ့တဲ့ဆယ်နှစ်ကျော်က dimension တစ်ခုနဲ့ချိတ်ဆက်ထားတဲ့ဂိတ်ပေါက်တွေဟာကဘာနဲ့မှရှုပ်ရပေါပေါက်လာခဲ့ပြီးဂိတ်ပေါက်တွေထဲမှာတော့ပုံစံမျိုးစုံနဲ့ monster တွေကနေထိုင်နေကြတာပဲဖြစ်တယ်မွန်စတာတွေကိုတာမန်လက်နက်နဲ့နှိမ့်နှင်းလို့မရတာကြောင့်သူတို့ကိုတိုက်ခိုက်နိုင်တဲ့အထူးစွမ်းရည်ရှိလူသားတွေကိုတော့ဟန်တာလို့ခေါ်ကြပြီးဟန်တာတွေထဲမှာလည်းသူတို့ရဲ့မကျစွမ်းအားလိုက်အဆင့်တွေခွဲခြားထားခဲ့တယ်။၃နှစ်ကြာပြီးတဲ့နောက်မျိုးထဲမှာတော့အမဲလိုက်ဖို့စောင့်နေကြတဲ့ဟန်တာတွေကဂိတ်ပေါက်မှာရောက်နေကြပြီးမင်္ဂလာပါခင်ဟမ်ပတ်ပါလားဟန်တာမလို့တော့ဘူးဆိုမိမရဲ့စေဖို့အတွက်လေဟုတ်သားပဲဒီနေ့ရက်မှာအဆင်ပြေရင်ထောပြီလေဟမ်ဟိုကောင်ကဆန်မလားဟဲ့အောင်ဘော်ဒီဆွဲခက်လားဒီနေ့ရှယ်ဖြုတ်မှာနော်ဟုတ်ကဲ့အဲ့ဒီကောင်လေးကဘာလုပ်လဲနောက်မှဝင်လာတဲ့တော်သားပါကွာနာမည်ပြောင်းကအားအနေဆုံးဟန်တာအီးစင်ကူတဲမှာတော့ဒံယံရလို့စေးုံရောက်သွားသေးတယ်တကယ်ဆောက်ဘောပဲဟာဆောင်းလဲသူတို့ပြောတာတွေကိုကြားသွားခဲ့တယ်ဒံယံရပြန်ပြီလားဂျင်ဝူအော်ဂျိုဟဲပဲငါတို့နဲ့တစ်ဖွဲ့တည်းလားဟုတ်တယ်ပွဲဆောက်ဖို့တော့လူစုနေကြပြီငါကဒီရန်ရဲ့ခေါင်းဆောင်ဖြစ်တဲ့ဆောင်းချေယူပါခမားကဒီအဖွဲ့မှာရန်မြင့်ဆုံးဆိုတော့ခမားဥဆောင်လိုက်ရပိုကောင်းတယ်ကဲစားလိုက်ကြစို့အဖွဲ့သားတွေလည်းခေပောက်တဲကိုဝင်သွားကြကဂျင်ဝူလည်းသူ့ရဲ့ဝင်ငွေနဲ့တက်နိုင်တဲ့ဓာတ်ချောင်းကိုဝယ်ခဲ့ပြီးရှယ်ဖြုတ်မယ်လို့ဆုံးဖြတ်လိုက်တယ်တဖက်မှာတော့အစိုးရနဲ့ဆွေးနွေးပွဲကအစဉ်ပြေရလာဥက္ကရာကိုဂူတဲကရတဲ့ပစ္စည်းတွေကိုထောက်ပံ့ပေးဖို့ပြောတယ်။ငါတို့ဟန်တာတွေကဂူတဲကပစ္စည်းတွေကိုပြန်ရောင်းပြီးအသက်မွေးနေကြတာလေ။မွန်စတာတွေကိုတပီရလာတဲ့ခရစ်စတယ်တွေကိုမှော်ကြောက်လို့ခေါ်တယ်။ရမ်မြင့်နဲ့မွန်စတာတွေရဲ့မှော်ကြောက်တွေကိုတုံးပြီးပူကျန်းတဲ့လက်နက်တွေကိုလုလို့ရတယ်လေ။ဂူတဲကခရစ်စတယ်ကနေလဲလက်နက်လုလို့ရပေမဲ့မှော်ကြောက်တော့အစွမ်းမထက်ဘူးလေ။အစိုးရကအဲ့ဒါတွေကိုစွမ်းအင်ဖြစ်သုံးချင်နေတယ်။နျူကလ িয়ার စွမ်းအင်တပ်ပူစိတ်ဖြစ်ပြီးတဘောစွမ်းအင်တပ်ပူကောင်းတယ်လေ။အခုလည်းအဲ့ဒါတွေကိုတုံးပြီးဖြစ်စစ်ထုတ်ပို့လုပ်နေကြတယ်။အဲ့လိုမျိုးတွေလုံနိုင်ဖို့ဆိုရင်ဟန်တာတွေပတ်တိတဲ့အချက်လက်တွေကိုလိုအပ်တယ်။တိုက်ပွဲထဲမှာဂျင်ဝူလည်းမှော်ချက်ကိုရလိုက်တာကြောင့်ပျော်နေတော့မွန်စတာဝင်တိုက်ခိုက်လို့ပြန်ခုခံရင်းနဲ့ဓာချုပ်သွားခဲ့ကမွန်စတာကောင်ရဲ့ဓာချက်ကြောင့်ထိသွားခဲ့တယ်။ဘက်ကမွန်စတာကိုတပ်ပေးလိုက်ပြီးဂျင်ဝူကိုကုသပေးဖို့ပြောတာကြောင့်ဂျိုဟဲလည်းမချစ်စွမ်းနဲ့ကုသပေးလိုက်ကကျန်တဲ့လူတွေလည်းမွန်စတာကိုရှယ်ဖြုတ်နေကြတယ်။နောက်ဆုံးတော့ဂူတဲကဘော့စ်အကောင်ကိုတတ်နိုင်ခဲ့ပြီးဂျိုဟဲလည်းအာနဲလုနဲ့ခန္ဓာကိုကြောင့်ဟန်တာလုကိုဆက်မလုပ်ဘူးပြောလိုက်ကကျန်တဲ့လူတွေကတော့ခရစ်စတယ်တွေကိုစုဆောင်းနေကြတယ်။အီးစစ်မရှိတဲ့မှော်ချကိုတော့တက်လူပြီးယူခဲ့ရလို့ဂျင်ဝူလည်းကိုဘသာကိုစိတ်ပြတ်နေတော့အဖွဲသားတယောက်ကလှိုင်ကောင်းတစ်ခုကိုရှာတိသွားခဲ့ပြီးခေါင်းဆောင်ဖြစ်တဲ့ဆောင်ချေယူလည်းအထက်ကဝင်ကြီးမဲ့အစီအစဉ်ကိုမဲခွဲပြီးဆုံးဖြတ်ဖို့လုပ်တယ်။မဲကတည်ရင်ကြနေတာကြောင့်နောက်ဆုံးကျန်တဲ့ဂျင်ဝူလည်းအမေဖြစ်သူရဲ့စီဘူးနဲ့ကော်လိုက်တဲ့မဲ့ညီမလေးတက်ငွေလိုနေလို့ဝင်မဲ့ဘက်ကိုမဲပေးလိုက်ကတဖက်မှာတော့မစ္စတာချွဲကရှက်ချက်မဲ့ဟန်တာတွေကိုသူတို့ရဲ့အဖွဲအစည်းတွေဆူဆောင်းနေခဲ့တယ်။မြို့ထဲမှာတော့အဲ့လူပြီးတဲ့တကူနေရကိုလမ်းပေါ်မှာရှက်နေတဲ့စော်လေးကတကွက်ပြတ်ပြီးအိတ်ကိုပြန်ယူပေးလိုက်တာကြောင့်လူတွေက S အစင်ဟန်တာဖြစ်တဲ့ချာဟဲအင်းမန်းတီသွားကြကဆော်လေးလက်စစ်ညစ်ပြီးထွက်သွားခဲ့တယ်။နိုင်ကောင်းတဲ့ကိုဝင်လာတဲ့ဂျင်ဝူတို့အဖွဲ့လည်းခမ်းမဆောင်ကိုချက်တွေသွားခဲ့ပြီးတဖက်မှာတော့ဟန်တာတင်းရဲ့ဥက္ကရာဖြစ်တဲ့ကိုကသူ့ရဲ့အတင်းသားတွေကိုဟန်တာတွေရဲ့အကြောင်းကိုပို့ချပေးနေခဲ့တယ်။ဂျင်ဝူတို့အဖွဲ့လည်းခမ်းမဆောင်တဲ့ကိုဝင်လိုက်တော့ဘာရုပ်တွေလဲဟာ။ဝေါကြီးလိုက်တဲ့ရုပ်ထုကြီးပဲ။နေအောင်မွန်စတာတွေကိုလည်းမတွေ့ပါလား။ဒီမှာတခုခုရေးထားတယ်ကွ။ရှီဟောင်းစာတွေလိုပဲ။ခတ်တန်တို့ဖျားချောင်းကျန်းစာတဲ့။ဘာတွေလဲဟာ။ဂျင်ဝူရုပ်ထုရဲ့မျက်လုံးကလှုပ်သွားသလိုပဲ။အမြင်မလာပဲနေမှာပါဟာရုတ်တရက်တကားတွေပိတ်သွားခဲ့ပြီဟာငါတို့ပိတ်မိသွားပြီလားအဲ့ဒါကြောင့်ပြောတာဖင်ရပြီးဝင်မလာပါနဲ့ဆိုတာကိုတော်ပြီကွာပြန်ထွက်တော့မယ်မင်းတို့ပဲနေခဲ့ကြတော့တကားကိုထိလိုက်တော့ရုတ်ကခုတ်ချလိုက်လို့ဘဲကြီးလက်လက်သွားခဲ့တယ်ကျန်တဲ့အဖွဲ့သားတွေလက်လန်းသွားကြပြီရုတ်တက်လိုက်တဲ့လူရဲ့ brand ကဒီအဆင့်လောက်တော့ရှိလိမ့်မယ်ငါထပ်ဖို့တမ်းပါပေမဲ့ခဏတွင်းမှာပဲတက်ခံလိုက်ရတာပဲဂျင်ဝူလည်းရုတ်ထုရဲ့မျက်လုံးတွေကစိုက်ကြည့်နေလို့လန်းသွားခဲ့တယ်ငါကအီးစင်ကူတဲ့ကမွန်စတာတွေကိုတော့အနိုင်မတိုက်နိုင်လို့တခြားသူတွေရဲ့လောင်မြောက်မှုကိုတီးခန့်ရှင်နဲ့အနေရများတဲ့ဟန်တာလုပ်ကိုဆက်လုပ်နေခဲ့တယ်။တိုက်ပွဲမှာအသက်ရှင်ချင်းရင်ပတ်ဝန်းကျင်ကိုလေ့လာရမယ်။ဂျင်ဝူလည်းအောက်ကိုငုံကြ။အဲ့မှာရုတ်ထုကမီးနဲ့ပြစ်လိုက်တာအဖွဲ့ဝင်တယောက်လည်းလစ်သွားခဲ့တယ်။ဂျူဟဲလည်းကြောက်နေပြီးအဖွဲ့သားတွေလည်းလန့်နေခဲ့ကြကဂျင်ဝူလည်းငါတို့ပိတ်မိနေတယ်။ဒီတိုင်းဆိုရင်ငါသက်ခံရတော့မယ်။အစုံနဲ့ချစ်စုပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုထူပဲချစ်သူတင်ရှိပါတယ်။